ပါဆိုလိုက်ကိုကြီးစောအောင်နိုင်တိကိုစင်လေးမိဂလာပါရှင့် level 33လေးမိဂလာပါ WK လေးမိဂလာပါရှင့်ပါလေးတဲ့နာမည်ခေါ်တာထက်မြက်အဟိပြရမိစပါကိုပြကြည့်မိဂလာပါရှင့် crazy ပေါ်လေးမိဂလာပါမိစပါကိုပြမှာလို့ thank you နေကြမိဂလာပါကိုကြီးချလေးပြီးတစီချlevel 23လေးမိဂလာပါရှင့်အသေးပုံလေး hello level 19လေး hello မေလေးမိဂလာပါရှင့် PT လေးမိဂလာပါအဲ့ဆိုတယောက်ပဲလို့တော့တစီတယောက်ပဲလို့တော့တဲ့ကိုကြီးထအားကတစီလား thank you ကိုကြီးပွင့်သွားပါပြီကိုမင်္ဂလာပါရှင့်တရီစတာပွင့်သွားပါပြီရှင့်ကြည်နေတယ်ကြည်ဘူးလေးမင်္ဂလာပါရှင့်ဟေးကိုကြီးမျက်လုံးကြည်လိုက် level ဝင်သွားပြီကြည်လိုက်အညော sunflower မင်္ဂလာပါရှင်နေကြပန်းလေးတိုမတိုရဲ့အားထဲမှာခရမ်းညင်သီးတွေရောအာလူးတွေရောစုံတာ level 10မင်္ဂလာပါရှင်တော်ပြီလေ 2k အောင်ပြီ3စတာပွင့်တာတော်ပြီပေါ့ဟာ 3k ပွင့်သွားပြီလေညတော့1000ရတယ်လေချီးစမင်္ဂလာပါရှင် hey 007ပါ level 40လေးမရတော့ဆင်းတော့မယ်အဲ့လိုမျက်နှာလေးကပျော်နေညစောင်းမထိုးလိုက်ပါနဲ့ကိုယ်ဂျေးမင်္ဂလာပါရှင်ခင်စိန်ကိုခင်စိန်လက်စေးဟုတ်တယ်စင်းတော့ဝါအမင်္ဂလာပါရှင်ပိုစကိုင်းမင်္ဂလာအတိအနံမျိုးစုံလာတော့ဟင်းချက်စားလို့ရတာပေါ့အေးပေါ့စားလို့ရတာပေါ့နော်ကဲဟယ်လိုတက်တာစင်းတော့မယ်ကျေးဇူးတင်ပါတယ်အကောင်လုံးကိုကြီးစွနာလည်းကျေးဇူးတင်ပါတယ်ရှင်ကိုကြီးစာနေ fine ကိုကြီးကျေးဇူးတင်ပါတယ် thank you ကိုကြီးအဘောရာမမင်္ဂလာပါရှင်ကျေးဇူးတင်ပါတယ်ကိုကြီးစာနေအလောက်ကိုက်နေအဆင်ပြေပါစေဆန်ဆောင် GP တင်း level 10လေးမင်္ဂလာပါရှင်
ချစ်ဆွဲလေးမင်္ဂလာပါချစ်နေရနော် address hello ချစ်နေချစ်နေမချစ်နေပြီးကြော်မင်္ဂလာပါ left မင်္ဂလာပါရှင်ကေလေးမင်္ဂလာပါရှင်အဲ့ဆို100ပဲလို့တော့100ပြီးရင်လည်းပဲပြီ drag ဘာကငါဘာပို့နေရတာမသိဘူးငါလည်းမဖတ်တယ်ငါလည်းမဖတ်တယ်ဘူးလူlevel 46မင်္ဂလာပါရှင်တေးကြတယ်ထင်တာပဲဟုတ်တယ်100ဆိုပြည့်နေမစီငါစင်းမိရမိုးတိမ်မင်္ဂလာပါရှင်ဟုတ်တယ်ကိုကြီးရ850တစ်အစွန်းထွက်ကအဲ့ဒါကိုအခုကိုကြီးက100ချလိုက်တော့950တစ်ဆိုတော့ဟုတ်တယ်100ပဲလို့ပဲထင် level မိုးတိမ်လေးမင်္ဂလာပါ level 34လေးမင်္ဂလာပါရှင်100လေးပဲလို့ဟောတယ် thank you ကိုကြီးကျေးဇူးပါကိုကြီး007 level 33လေးမင်္ဂလာပါရှင်ကိုဆွဲမင်္ဂလာပါကျေးဇူးတင်ပါတယ်ရှင်ဖန်တောင်း hello ကျေးဇူးတင်ပါတယ်စစ် level ဝင်သွားလို့ရှုပ်ကနိုင်လေးကြည့်လိုက်အောင်မယ်နော်ဘယ်လောက်လို့တည်လဲတနိုင်ကျော်ပါပြီဘေကညကုန်းပါပါရှင်ကိုရန်ကြီးအောင်တွတ်တာစင်းတော့မယ်တွတ်တာဘိုင်ဘိုင်ကိုလုံးဘိုင်ဘိုင်ကိုဆိုးနိုင်တွတ်တာရန်ကြီးအောင်တွတ်တာကိုကြီးချင်းကိုရေတွတ်တာညကြမှာပြန်တွေ့မယ်